อารมณ์แม่เหมือนกันละวะเนาะฉันเราเรียก YouTube channel นี้กันนี่ฉันเราเปลี่ยนในชื่อตัวไล่บาร์เลยอะคือฉันเราเปลี่ยนไปตามมากันเนาะโมเมนต์งานนี้ส่วนใหญ่ไม่ได้ชีเด็ดชีวิตนั้นไม่เอียงมาคนเดียวจังหวะฉันเราเปลี่ยนไปตามมาพิเศษบาร์เลยฉันเราเรียก YouTube channel นี้โอ้เลย subscribe มาแล้วดิ subscribe แล้วพวกมันไม่บาร์เนาะรู้แล้วรู้แล้วเอียงมาไม่ได้จ้าเดี๋ยวเอียงมาด้วยกันเลยมีมือชี้จ้าบาร์เลยแต่ช่วยเอียงมาด้วยกันชี้มาพิเศษเราไม่ยากเลยกูแต่ไม่เปลี่ยนเอียงมามือดีบ้าดีรู้ยากเลยกูยังดีได้ลืมอยู่เลยชี้กางชี้หน้าไปไหมအပြင်မှာတကယ်လည်းရှိခဲ့ဖြစ်ခဲ့တယ်ဆိုရင်တရကားတွေလည်းအများကြီးရှိပါတယ်။ပိုက်ဆံဝင်ကနေရင်ဘယ်လိုအိမ်မက်တွေမလေးရှိတယ်ဆိုတာကိုမိတ်ဆွေတို့အတွက်ကျွန်တော်ပြပေးသားမှာဖြစ်ပါတယ်။ကဲ very ဖြစ်ဆက်လိုက်ကြတော့နော်။နံပါတ်1 no ဒါမှမဟုတ်ပြားကြီး။မိတ်ဆွေတို့အနေနဲ့အိမ်မက်ထဲမှာ no တွေကိုမှတ်တာဒါမှမဟုတ်ပြားကြီးတွေကိုမှတ်တာကမကြခင်မှာငုံဝင်တော့မယ်ဆိုတော့အတိတ်နိမိတ်မျိုးပါ။ဥပမာပြောင်းအောင်ကြီးကိုပြားကြီးညှစ်နေတာမျိုး၊နွားတွေကိုနွားလို့ညှစ်နေတာမျိုးတွေ။ no တွေကလမ်းပေါ်မှာဖုံးလွှမ်းနေတာမျိုးအစားရှိတဲ့အိမ်မက်မျိုးတွေပါ။ဒီအိမ်မမျိုးမဲ့တယ်ဆိုရင်တော့မိတ်ဆွေနေနေမကြခင်မှာဖော်ဝင်มาတော့မယ်နံပါတ်1ရွှေနဲ့လက်ဝဲရနာမိတ်ဆွေတို့အနေနဲ့ရွှေနဲ့လက်ဝဲရနာတစ်ခုကိုမြင်မှတ်မယ်ဆိုရင်တော့ရွှေဆိုတာကချမ်းသာကြွားမှုရဲ့လက္ခဏာတစ်ခုပါကိုယ့်ရဲ့အိမ်မထဲမှာရွှေတွေကိုမြင်မှတ်ရင်လည်းဒါမကြခင်မှာချမ်းသာတော့မယ်ဆိုတော့ရှေ့ပြေနမိတ်တစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့အိမ်မထဲမှာငကက်ပိုင်ရတာလက်စုပ်ပြစ်ကိုဝေးရတယ်ဆိုပြီးအိမ်မမှတ်တာမျိုးပါအဲ့လိုအိမ်မမျိုးမဲ့နေပြီဆိုရင်တော့မိတ်ဆွေနေနေမကြခင်မှာငုံဝင်มาတော့မယ်နံပါတ်2နံပါတ်၈ကနန်းနံပါတ်၈ကိုအိမ်မက်မက်တဲ့ဆိုရင်တော့ကနန်းနံပါတ်၈ကတရုတ်နဲ့အာရှနိုင်ငံတွေမှာဆိုရင်ကံကောင်းစီမံနံပါတ်တွေလို့သတ်မှတ်ခံထားရတာပါဒါပေမဲ့မြန်မာနိုင်ငံမှာတော့နံပါတ်၈ကနန်းကမကောင်းဘူးဆိုတဲ့အယူဆမျိုးရှိကြပါတယ်ဒါပေမဲ့လည်း၈ကနန်းကငွေငါနေရင်တွေ့ရတဲ့ရှိပြနေမိတ်ထဲကတစ်ခုပါ၈ကနန်းကိုမက်ပြီဆိုရင်တော့တင်မကြခင်ငွေကံကောင်းတော့မှာဖြစ်ပါတယ်နံပါတ်၄လင်းယုံမက်ရှိတွေနဲ့လင်းယုံကိုမက်တယ်ဆိုရင်တော့လင်းယုံဆိုတာကငွေဝင်မဲ့ရှိပြင်းနေမိအထက်ကအိမ်မက်တစ်ခုပါလင်းယုံကတော့ရင်းရင်းမှုကိုကိုးစားပြုတဲ့အသိဆံမျိုးပါဂရိတနာကြီးမှာဆိုရင်လည်းလင်းယုံကဇူးနတ်ဖရာရဲ့ဘုန်းကြီးပံမို့သူအဖြစ်လက်ခံယုံကြည်ကြပါတယ်လင်းယုံကိုအိမ်မက်မဲ့ရင်ငွေဝင်မဲ့ချက်စီသမျှအောင်မယ်ဆိုတဲ့အယူဆမျိုးရှိကြပါတယ်နံပါတ်5မစင်နဲ့ပတ်စံမစင်တို့အနေနဲ့မစင်နဲ့ပတ်စံကိုအိမ်မက်မဲ့တယ်ဆိုရင်တော့မစင်ကယုံစရာကောင်းတယ်လို့ထင်ရပေမဲ့သူ့ကိုအိမ်မက်မဲ့ရင်တော့ငွေဝင်တတ်ပါတယ်မစင်တွင်းနဲ့ကြာတာဒါမှမဟုတ်မစင်တစ်ခုခုမျိုးကိုမြင်ရရင်တော့မကြခင်မှာငွေဝင်မှာတော့မယ်နောက်တစ်ခုကတော့ပတ်စံပါမစင်တွေနဲ့ပတ်စံကိုအိမ်မက်မက်တယ်ဆိုရင်တော့အပြင်မှာငွေဝင်တတ်ပါတယ်နံပါတ်6ဂျုံစပားမစင်တွေနဲ့ဂျုံနဲ့စပားတွေကိုအိမ်မက်မက်တယ်ဆိုရင်တော့ဒါတွေကအခြေခံအဖြစ်မရှိမဖြစ်စားတော့ကုန်လို့ပြောရပါလိမ့်မယ်ဂျုံစပားဆိုတာမျိုးကချမ်းသာခြင်းပျော်ရွှင်မှုကိုကိုးစားပြုတဲ့အရာတွေပါဒါကြောင့်သူတို့ကိုအိမ်မက်မက်တယ်ဆိုရင်ကံကောင်းတတ်တယ်ငွေဝင်တတ်ပါတယ်နံပါတ်9အကောင့်ပလောင်တွေကိုအိမ်မက်မက်ခြင်းမိတ်ဆွေတွေနဲ့အကောင့်တွေကိုအိမ်မက်မက်တယ်ဆိုရင်တော့လိပ်စံတွေထဲမှာဆိုရင်တော့နွားတွေဆင်းတွေမြင်းတွေကိုမက်ရင်ငွေဝင်တတ်ပါတယ်နှက်တွေဆိုရင်တော့ကျက်တူရေးမွေးပြားကင်မီကောက်ကျက်တူကိုမက်ရင်တော့မိတ်ဆွေတွေအနေနဲ့အကြခင်မှာငွေဝင်ပါတော့မယ်ဟုတ်ကဲ့ပါဗျအခုကျွန်တော်ပြောပြပေးသွားတာကတော့ငွေဝင်ငါနီးပြီဆိုရင်မက်လက်ရှိတဲ့ရှင်ပြေနမက်အိမ်မက်ခုနှစ်ချက်အကြောင်းပဲဖြစ်ပါတယ်မဲဆွေတို့အနေနဲ့ဒီအိမ်မက်ခုနှစ်ချက်မှတ်ပြီဆိုရင်တော့မကြခင်မှာငွေဝင်ပါတော့မယ်ဟုတ်ကဲ့ပါဗျအခုကျွန်တော်ရဲ့ YouTube channel လေးကိုကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ဗျ